အင်အားကြီးရှမ်းလန်းနဲ့ကင်ထပ်ဖွဲ့နှစ်ဖွဲ့ဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP နဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS2 အားစီရင်တင်မာမှုကိုအဆုံးသတ်လိုက်ပြီးနိုဝင်ဘာ29မှာအပြစ်ရက်စဲကြေညာချက်ကိုပူးတွဲထုတ်ပြန်လိုက်ပါတယ်။ဒီလိုအပြစ်ခက်ရက်စဲကြောင်းရှမ်းတပ်ဖွဲ့နှစ်ဖွဲ့ကထုတ်ပြန်လိုက်တဲ့တစ်ချိန်တည်းမှာပဲရှမ်းမြောက်မှာတိုက်ပွဲတွေပြင်းထန်နေပါတယ်။အာဏာသိမ်းစစ်တပ်ရဲ့ယာနဲ့ချီတဲ့တပ်စခန်းတွေကိုမြောက်ပိုင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကလာပိုင်းအတွင်းမှာသိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်တွေဟာဆုတ်ခွာပြေးနေရပါတယ်ရှမ်းမြောက်မှာတိုက်ပွဲပြင်းထန်နေချိန်မှာရှမ်းတပ်ဖွဲ့နှစ်ဖွဲ့အပြည့်ရရတဲ့အကြောင်းမြောက်ပိုင်းမဟာမိတ်တပ်တွေနဲ့စစ်ကောင်စီတပ်တွေကြားကတိုက်ပွဲတွေအပေါ်မှာသူတို့တွေရဲ့အမြင်အာဏာသိမ်းစစ်တပ်ရဲ့လူမျိုးရေးသွေးခွဲမှုအပေါ်မှာသူတို့တွေရဲ့မန်ဆာချက်စတာတွေကို SSPP ပြောခွင့်ရဘုံမူဆိုင်ဖုံးဟန်ကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ Okay ဘုံမူဆိုင်ဖုံးဟန်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းမှာအာဏာသိမ်းစစ်တပ်နဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကြားဒီလိုတိုက်ပွဲတွေဖြစ်ပွားနေတဲ့အပေါ်မှာ SSPP SSC အနေနဲ့ဘယ်လိုသဘောထားများရှိပါသလဲခင်ဗျာ။ပြီးတော့နောက်တစ်ချက်ကဒီမြောက်ပိုင်းမှာမိတ်တပ်တွေကိုရော SSP SSA ကနေပြီးတော့စစ်ရေးအရအကူအညီပေးနေတာမျိုးတွေများရှိပါသလားခင်ဗျာကျွန်တော် SSA ကလူများတွေမတော်လာခဲ့ကကျွန်တော်တို့ဟိုဒီအာဏာချင်းစစ်ဆန်ရေးကိုတော့လုံလာတော့ခဲ့တာဖြစ်တယ်ဒီ SSA ဆိုတာက constitution ကိုအဲ constitution ကိုဖြတ်သိမ်းခါရပြီးမှဒီအာဏာသိမ်းမှုတော့ဖြစ်ပေါ်လာတဲ့အဖွဲ့အစည်းတွေရဖြစ်တယ်ဒေါ်လာရေးအဖွဲ့အစည်းတွေရဖြစ်တယ်လေဆိုတော့ကျွန်တော်မူရင်းဒီမှာအတန်းကျွန်တော်တို့ကခုတတိကပြောင်းလဲမှုမရှိပါဘူးဗျ။အဲလက်နဲ့ကိုင်းတဲ့ဒီမှာဘို့ပြုသေးမှာတခြားတိုက်ပွဲနဲ့ပူပေါင်းပြီးမှတိုက်ပွဲဝင်သွားမယ်ဆိုတာကျွန်တော်တို့လက်ကမူလာအဲ့ဒီတောက်ချင်းရည်ကိုချက်ဖြစ်တယ်။ဟုတ်ကဲ့အဲ့ဒီမှာပဲကျွန်တော်တို့ရဲ့ဒီချက်ကပြောင်းလဲမှုမရှိသေးဘူးဆိုတာပဲပြောချင်ပါတယ်။ကျွန်တော်တို့ချမ်းမြောက်တဲ့ကွယ်မှာကျွန်တော်အချူရေးရောပြောလုရှားတက်တယ်ရောနေရာတော်များများရှိပါတယ်ကျွန်တော်တိုက်တဲ့နေရာတွေမှာအများအားဖြင့်ရှမ်းမြောက်မှာဖြစ်တယ်ကြ။သူဟာတွေဆိုလို့ရှိရင်ဟိုဟာပေါ့ကျွန်တော်တို့နဲ့အဲကျွန်တော်တို့ချိတ်ချုပ်နေပြီတော့ခါတာပေါ့ဗျာ။ဆိုတော့အလောက်ဘလောက်ပါလဲဆိုတာမပါဘူးဆိုတာတော့ဒီတိုက်ပွဲကြီးမှသူတို့အမြင့်ချုပ်နေကောင်းချုပ်မှာသူတို့ပြောပါလိမ့်မယ်ကြ။ကျွန်တော်ကဟိုကိုယ်တိုင်ကိုကြကားကချင်းပုံတိုင်းဖြစ်တဲ့အတွက်လို့တို့ဘယ်လိုတဘောထားရှိလဲဆိုတာကတော့ကျွန်တော်ပြောဖို့မရှိသေးဘူးပေါ့ဗျာအခုချိန်ကတော့အဲဒီဒီထိုင်ကျွန်တော်ဟိုပါရှင်းလင်းတဲ့အချိန်မှာတက်ဆိုင်ရတဲ့အဆင်ပြေတယ်ပြောပါလိမ့်မယ်ဆိုတော့ကျွန်တော်ပြောလို့ပါတယ်အပြည့်ရတဲ့ဟာကလေညီတော်မဟာမိတ်သုံးဖွဲ့နဲ့စစ်တပ်ရဲ့ဒီရှမ်းမြောက်ကတိုက်ပွဲတွေကြောင့်အပြည့်ရတာမျိုးဖြစ်တယ်ဆိုပြီးတော့လဲသုံးသက်ချက်တွေရှိတယ်ဒီတော့လေတခြားဖွဲ့စည်းတစ်ခုခုရဲ့ဒီတိုက်တွန်းမှုကြောင့်များဒီလိုမျိုးအပြည့်ရက်ဖို့သဘောတူလိုက်တာလားခင်ဗျာဘယ်လိုတိုက်တွန်းချက်ရလို့မဟုတ်ပါဘူးတခြားပွဲစီပေါ့လေမပါပါဘူးငကိုကလည်းကျွန်တော်တို့ကတိုက်ပွဲဖြစ်တယ်လို့ဆိုတာလည်းကျွန်တော်ဖြစ်လို့လည်းမဟုတ်ဘူးလေအဲဒီအချိန်ကိုက်နဲ့ဒီအာနာသိမ်းမှုနဲ့အချိန်ကိုက်ကျွန်တော်လာဖြစ်တာလေဒါကဟိုပေါ့ဟိုဂျိုတိရတာနဲ့ဟိုကတိုက်ဂျိုတိရတာနဲ့ကျွန်တော်တို့အချိန်ကိုက်လို့နေတာမဟုတ်ပါဘူးအဲ့ငါတို့ရဲဟိုဘောအချောင်းချက်တွေဖြစ်တယ်လေဗျာ။နေပေါင်းအချိန်အများများတို့ကျွန်တော်တို့စုံမိမှုတွေမလုပ်နိုင်ကြလို့ဒီတိုက်ပွဲလာဖြစ်တာဖြစ်တယ်။အခုလည်းဒီလိုပါပဲဗျာ။အာဒီညီနောက်တော့ဖွဲ့ကဒီမြက်ပိုင်းမှာတိုက်ပွဲဖြစ်လို့ကျွန်တော်တို့ပြန်ပြီးတော့ပေါင်းပြရတယ်ဆိုတဲ့ဟာတော့မဟုတ်ပါဘူး။အခုကတည်းကကျွန်တော်တို့စုံမိမှုလမ်းကြောင်းကရှိတာဖြစ်တယ်။ဒါမဲ့ဟိုဘောဟိုတပေါ်တာချင်းနဲ့ပြီးတော့တပေါ်တာချင်းတက်ဆိုင်မှုလို့ရှိတယ်။ဒီထားမှာအာလမ်းမထုတ်ဘူးကအပြည့်ရဖို့ကမဖြစ်ခဲ့ဘူးလေအခုအချိန်တွေကဒီလုံးဘွယ်ဖြစ်တဲ့စိုက်ပွဲမှာကျွန်တော်တို့အပြည့်ရတယ်ဆိုတာအားလုံးကအဲ့ရမဲ့သက်ဆိုင်မှုစိုက်တွန်းမှုမပပါပါဘူးဗျအခုလိုအပြည့်ရစဲတဲ့အကြောင်းကိုဟိုဟာသဘောတူညီချက်ထုတ်ပြန်နိုင်ပြီဆိုတော့လေ RCSS SSA နဲ့အကြောင်းမှာရောဒီနှစ်ဖက်စစ်တပ်တွေတက်နေရချထားရေးသဘောတူညီချက်တွေကိုရောရပြီလားခင်ဗျဟာဟိုဟာပေါ့အဲ့မိုးလေးကခြေထားကမရှိဘူးอ่ะဟိုမှာလောလောဆယ်ကကျွန်တော်တို့
ဒီလက်ရှိလေပိုင်းပေါ်လေလေပိုင်းကျွန်တော်လက်ချပေးမှာလည်းရှိတယ်ဗျာလက်ချလည်းရှိတယ်မိုက်ကလည်းရှိတယ်လုံလည်းရှိတယ်ပြမိုင်းနုံမျိုးနဲ့လက်ကုလမျိုးနဲ့အချို့မှာကျွန်တော်ရောက်ရှိနေတာဖြစ်တယ်ဆိုတော့ဒီဟာကအာဒီအက်အန်နေနဲ့တို့ဖြစ်တဲ့နေမြဲကဒီနကိုတို့ရှိတဲ့နေရာတိုင်းမှာတို့လုပ်ချင်တာအခုကကျွန်တော်တို့ရောက်ရှိနေတဲ့နေရာမှာတို့တဘောကတူတူတဲ့တဘောရှိပါတယ် ကျွန်တော်တို့တောင်းဆိုမှုကဒီကိုလမ်ကိုလမ်ပေါ်လေကိုလမ်ကိုဟင်းလွယ်လမ်ဒီကာလန်ကာနမတချောက်ညပေးချမ်းမှာကျွန်တော်တို့ဘက်နေပြီမယ်ဘုဘကကြားနေဟာကိုအသေးနေမယ်ဆိုတဲ့ဟာတဘောတူကြီးချက်ကမရဘူးဖြစ်နေတယ်အဲဒါတော့ကျွန်တော်တို့ဟိုသိဆုံဆွေးနွေးမှုပြုပေးမှာပဲကျွန်တော်တို့အဖြေရှာမှာပေါ့ဗျာ လာမယ်ကြိမ်အနလတ်ကြိမ်ကမှုသဘောတူပို့ရှိပါတယ်အခုနောက်ပိုင်းမှာဒီတောင်းတက်ဖြစ်တဲ့တီအန်အလီယာထုတ်ပြန်ချက်တွေမှာပလောင်ပြင်းနေဆိုပြီးတော့ဟိုမကြာခဏထုတ်ပြန်တာမျိုးတွေကိုတွေ့ရပါတယ်ဒီလိုပလောင်ပြင်းနေဆိုပြီးတော့ထုတ်ပြန်လာတဲ့အပေါ်မှာရောဘယ်လိုသဘောထားများရှိပါသလဲခင်ဗျာအဲတောင်းပြင်းနေဆိုတာတို့သဘောထားဖြစ်တယ်ဗျဒါကတော့ကျွန်တော်လဲကျွန်တော်ဟိုပါပေါ့ အဲ့ဒါဒီတော့ဘောင်းအားတော့ကျွန်တော်တို့ဟိုလုံးဝတိချလွတ်လာတဲ့နိုင်ငံတော့တော်တော်ထူထောင်ဖို့စိတ်ကူးရှိခဲ့တယ်လေရေမကျက်လက်ကြက်ခဲ့ကြက်ခဲ့တယ်ဒါပေမဲ့အချိန်လေးနဲ့ချိန်ခါရတော့ဟိုဖြစ်လာတဲ့အခါမှာကျွန်တော်တို့ပြည်တော်စုကိုဒီချောက်ပြဆိုတဲ့ရေမကျက်ကိုပြန်လေးပြောင်းလေပြီးတော့မှကျွန်တော်ပြောင်းလာတာဖြစ်တယ်လေအခုကတော့ဟိုဘောလေးတရားဝင်ဘုရားမှာကိုလိုချင်တဲ့အတိုင်းတ
အဲ့ဒါကတော့ကျွန်တော်တို့ဘာမှပြောချက်မရှိပါဘူး။ဒါသူတို့ဘလို့ဖြစ်ချင်လဲဆိုတာကိုသက်ဆိုင်ရာအဖွဲ့အစည်းကိုပဲမေးတာပိုကောင်းပါနဲ့။ကျွန်တော်တို့ကတော့ဟိုဟာပေါ့အချိန်ကာလအဖြစ်နဲ့သူကတော့ပြောနေလဲအရင်ကောင်ကိုပဲဖြစ်မှာလေ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီကြောက်ချက်မရှိဘူးပြောပါဦးဗျ။ဒီကရက်အောက်တိုဘာလကတည်းက